အားလုံးပဲမင်္ဂလာပါဟုတ်ပြီဒီတစ်ခေါက်မှာကျတော့ phrase နဲ့ glove ကြောင်းကိုသွားပြီမယ် phrase နဲ့ glove ကိုသွားမယ်ဆိုတော့ဆရာတို့ဒီအင်္ဂလိပ်စာစတင်တော့ကလည်းဒီအရင်နဲ့ phrase တွေရှိမှ glove တွေရှိမှမသိခဲ့ဘူးမသိတဲ့အခါကျတော့တချို့ sentence တွေဆိုဘာတွေမှမသိညာတွေမှမသိဟိုတချို့မှာ question word တွေပါတယ်ဒီ base question တွေပါတယ်ပါပြီးတော့ question မလဲမပါဘဲနဲ့ဘယ်လိုဘာသာပြန်မှမသိတခါလေးမှာကျတော့စကားလုံးတွေကိုဆက်တွဲပြီးရေးထားတယ်ဒါပေမဲ့ဘယ်လိုဘာသာပြန်မှမသိအဲ့လိုမျိုးတွေအများကြီးဖြစ်တယ်အဲ့ဒီခါကျမှအဲ့တင်တဲ့လက်ခါကျမှ phrase တွေ club တွေပါနေဆိုတော့သိသွားတယ်အဲ့လိုသိတဲ့ခါကျမှတော်တော်လေးအဆင်ပြေသွားတယ်ဒါပေမဲ့အဲ့ဒါလေးကျွမ်းကျင်ကတော့လောက်ရတာပေါ့နော်အခုအဲ့နဲ့ပတ်သက်ပြီးတော့ရှင်းပြပေးမယ်အဲ့တော့တခုခုကိုသင်တော့မယ်ဆိုအဲ့ဒီအရာနဲ့ပတ်သက်ပြီးခဏခဏရင်သိရမှာပေါ့နော်အဲ့တော့ phrase ဆိုတာဘာလဲ club ဆိုတာဘာလဲသိချာရင်သိအောင်လုပ်မယ်နော်အဲ့တော့သိချာလေးနားထောင်ပြီးတော့လိုက်မှန်မယ်ပြောလဲပြောတဲ့အောင်သိလဲသိအောင်လုပ်ထားမယ်နော်ဟုတ်ပြီ phrase ဆိုတာကျတော့ a group of words လို့ခေါ်တယ်နော် a group of words ဆိုတာ a group ဆိုတာအစုအဖွဲ့ပေါ့ words ဆိုတာစကားလုံးအစုအဖွဲ့ကို phrase လို့ခေါ်မယ်မြန်မာလိုဆိုရင်တော့စကားစုဘယ်ဟာတွေပြောမလဲဆို a beautiful girl in the carအဲ့တော့စကားလုံးတစ်လုံးထပ်ပို့ပြီးစုပြီးတော့အဓိပ္ပာယ်နဲ့သွားနေဟာတွေများများဆရာတို့စကားစုလို့ပြောမှာနော်အဲ့နှလုံးစကားလုံးနှလုံးကတော့စမှာပေါ့အဲ့လိုပြောချင်တယ်ဆိုနော်အဲ့တော့သူအဓိပ္ပာယ်လည်းရှိရမှာတော့ကြာဟိုစမ်းတဲ့နိုင်ကို group of word လို့ပြောချင်တာမျိုးမဟုတ်ဘူးနော်a beautiful girl အဲ့လိုအတွဲဆက်လိုက်လေးဖြစ်နေလိမ့်မယ်နော် in the car buying bags ဒါမျိုးတွေပေါ့နော်အတွဲလေးရှိနေလိမ့်မယ်အဲ့ဒါမျိုးဆရာတို့စကားစုလို့ခေါ်တယ်နော်ဟုတ်ပြီဒါကတော့ရှင်းတယ်သိမမှားနိုင်ဘူးဟုတ်ပြီနော်နောက်တစ်ခုက clause မှာသူ့ရဲ့အဓိပ္ပာယ်လေးရှိတယ် clause is a part of sentence a part of sentence ဆိုတာ sentence အစိတ်ပိုင်းတစ်ခုဖြစ်ပါတယ် it has subject and verb သူမှာ subject ပါမယ် verb ပါမယ် it does not make complete sense သူကအဓိပ္ပာယ်မပြည့်စုံဘူးအဓိပ္ပာယ်မပြည့်စုံဘူးဆိုတာပြောလိုက်ရင်တစ်ဖက်လူနားမလည်ဘူးကွာနားမလည်ဆိုအဓိပ္ပာယ်မပြည့်စုံဘူးစာကြောင်းလိုးနေသေးတယ်အဲ့လိုပြောချင်တာเนาะအဲ့ဆိုရင် sentence ရဲ့အစိတ်ပိုင်းဖြစ်ရမယ် subject ပါမယ် verb ပါမယ်စာကြောင်းကအဓိပ္ပာယ်မပြည့်စုံဘူးဆိုရင် clause ဒါဆိုရင်အဓိပ္ပာယ်ပြည့်စုံတယ်ဆို sentence ဖြစ်သွားမှာပေါ့အဓိပ္ပာယ်ပြည့်စုံတယ်ဆိုတာဒီတစ်ဖက်လူနားလည်သွားရဆိုရင် sentence အဲ့တော့အရင်တော့လည်းပြောထားတယ် who are you ဆိုရင်မင်းဘာတူလဲဆိုရင်ပြောလိုက်ရင်တစ်ဖက်လူနားလည်ဒါဆိုအဓိပ္ပာယ်ပြည့်စုံတယ်အဲ့တော့ sentence ဟုတ်ပြီwho you are လို့ဆရာတို့ပြောင်းပြောလိုက်တဲ့ခါကျရင် subject တော့ပါတယ် verb တော့ပါတယ်ဒါပေမဲ့ဘာသာပြန်တဲ့ခါကျရင်မင်းဘာတူဆိုတာ go လို့ပဲပြန်လို့ရတယ်ဒါနဲ့ရက်နေတယ်ကွာအဲ့တော့အဓိပ္ပာယ်မပြည့်စုံဘူးအဲ့တော့ဆရာတို့ I know who you are လို့ထည့်လိုက်တယ်ဆိုရင်မင်းဘာတူလဲဆိုတော့ငါသိတယ်ဆိုရင်ကျတော့တစ်ဖက်လူနားလဲသွားတယ်အဓိပ္ပာယ်ပြည့်စုံတယ်ဒါဆိုရင် sentence ဖြစ်သွားတယ်အဲ့တော့ club လို့ခေါ်တာနော်သူက sentence ရဲ့စိတ်ပိုင်းဖြစ်မယ်ဒါက phrase နဲ့ club ရဲ့ကွာခြားပုံလေးကိုပြပြပေးရနော်ဟုတ်ပြီ phrase နဲ့ club နဲ့ကွာခြားပုံလေးကိုပြပြပြီးဆိုတော့ဆရာတို့ကဒါကိုဘာလုပ်ရမလဲဆိုအရင်တော့ what ဆိုတဲ့စကားလုံးတွေပေါင်းလိုက်ပြီဆိုရင်ဒီ phrase တွေ club တွေဖြစ်မယ်ဒါကနေ sentence တွေဖြစ်မယ်လို့ပြောထားတာလေဟုတ်တယ်မလားအခုကကြာဘယ်လိုမျိုးပြောချင်တာဆိုအခု sentence တွေမှာဆရာတို့ basic sentence 5မျိုးကိုသင်ထားတယ် subject verb subject verb object ဆိုပြီး basic sentence 5မျိုးရှိတယ်ဒီ sentence 5မျိုးဒီဘာလို့ basic sentence လို့ခေါ်လဲဆိုဘာတစ်လုံးစီပဲဘာလို့ basic sentence လို့ခေါ်တယ်ဒါပေမဲ့စကားပြောတဲ့ရေးတဲ့အခါမှာအဲ့ကောင်တွေနဲ့ basic sentence တွေနိုင်ုံနဲ့ဆရာတို့ကတစ်ဖက်လူနားလဲဖို့တချို့အရာတွေမှာလုပ်လို့မရအောင်တချို့အရာတွေမှာခြေကားရတာလေးရှိတယ်ဥပမာပြောပြမယ်ကွာမြန်မာလိုပဲယင်ပြောကြည့်မယ်နော်ကောင်လေးတယောက်သစ်ပင်အောင်မှာရှိတယ်သူဒီကျွန်တော်ရဲ့မောင်လေးညီလေးဖြစ်တယ်ပေါ့နော်ကောင်လေးတယောက်သစ်ပင်အောင်မှာရှိတယ်သူဒီကျွန်တော်ရဲ့ညီလေးဖြစ်တယ်ဒါဆိုရင်ဆရာတို့12ကြောင်းပြောတာဒီအောင်မြန်မာမှာလည်းဆရာတို့ပေါင်းပြောလို့ရရလေသစ်ပင်အောင်မှာရှိတော့ကောင်လေးဒီကျွန်တော်ရဲ့ညီလေးဖြစ်သည်သစ်ပင်အောင်မှာရှိတဲ့ကောင်လေးကကျွန်တော်ရဲ့ညီပေါ့ဒါမျိုးပေါင်းပြောလို့ရရလေအဲ့လိုမျိုးပဲ basic sentence တွေကိုပေါင်းပြောချင်တဲ့အခါကျရင်ဒီ phrase တွေ clause တွေနဲ့ချက်ကားလိုက်ရတယ်အဲ့တော့ extension လုပ်တယ်လို့ခေါ်တယ်နော်ဥပမာ sentence ရေးပြမယ် a boy is another tree ကောင်လေးတယောက်သစ်ပင်အောင်မှာရှိသည် he is my brother သူဒီကျွန်တော်ရဲ့ညီလေးဖြစ်သည်ဒါအောင်ဆရာတို့ကတကြောင်းနဲ့ဖြစ်ချင်တယ်ဆိုရင် a boy another tree is my brother တပင်အောင်မှာရှိတော့ကောင်လေးဒီကျွန်တော်ရဲ့ညီလေးဖြစ်သည်ဆိုပြီးတော့ phrase လေးနဲ့phrase ကဘယ်အောင်ပြောတာဆို another tree ဆိုတာလေးပြောချင်တာနော်အဲ့ another tree လေးကနေမှာ a boy နောက်မှာကတ်လိုက်ထားတယ် a boy က noun ဆိုတော့ဆရာတို့အဲ့နောင်အထူးပြ adjective လို့အဓိပ္ပာယ်ထွက်ထားတာဟိုအဲ့လိုမျိုးပြောရတော့လို့ဘာသာပြန်တယ်အဲ့ဒါကိုဆရာတို့ adjective phrase လို့သုံးတယ်နော်အဲ့တော့ဒေါ်လို့ဘာသာပြန်တယ်ဆိုတော့တစ်ပင်အောက်မှာရှိတော့ကောင်လေးတယောက်ဒီကျွန်တော်ရဲ့ညီလေးဖြစ်သည်ဆိုပြီးဘာသာပြန်လိုက်တယ်ဆိုရင်သူကနှစ်ကြောင်းတစ်ကြောင်းဖြစ်သွားတယ်အဲ့လိုမျိုးလေးလုပ်ချင်တဲ့အခါကျရင်ဒီ phrase တွေ clause တွေနဲ့ extension လောက်ရအောင်ပြောတာနော်ဟုတ်ပြီဒါဆိုရင် phrase အမျိုးအစားဘယ်နှမျိုးရှိရ clause မျိုးစားဘယ်နှမျိုးရှိရဆိုတော့ပြောပြပေးမယ် phrase မှာ noun phrase adjective phrase adverb phrase ဆိုပြီးတော့၃မျိုးရှိတယ် clause မှာလည်း noun clause adjective clause adverb clause ဆိုပြီးတော့၃မျိုးရှိလိမ့်မယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အသေးစိတ်တစ်ခုချင်းစီကိုကြာတော့နောက်ရက်မှာရှင်းပြီးမယ် phrase တရ clause တရတက်ရှင်းပြီးမယ်နော်ဒါဆိုရင်နားလည်သွားလိမ့်မယ်ဘယ်လိုဘာသာပြန်မယ်ဘယ်လိုလေးအဓိပ္ပာယ်ကောက်တယ်ဆိုတာလေးသိသွားလိမ့်မယ်နော်ဟုတ်ပြီဒါဆိုရင်လက်ရှိမှာ phrase နဲ့ clause နဲ့ဆိုတာဘာလဲဘာကြောင့်ဆိုတာကိုမိတ်ဆက်ပြီးတဲ့သဘောမျိုးပဲနော်ဟုတ်ပြီ